cajibo ma Lucia the Shinja Kongi Miazuago Namale Java Atta the board with a young galo Yeshu Piagudo Loka Ludwe Kudo Piashi A Ute Taloda Yeshu Piashi Amye Laina Ba Josa the Miamale Siashi Mabe Kanti Miazuale ชีเนเดจูซาตะเมียมาเลยามชีเนบาเป็นบ้านจินตาเบซายเนยาซงชงจินฤดาชีเนบาโซเยงดูฤดาวาเนจินฤเลเป็นบ้านยาบีเบชีเนยามดุกขะยอกฤดอ ဆွာတော်မိတ်ဆွေဒီကနေ့လောကမှာဖျားဖျားလို့ဗဇက်ကပြောနေပြီမဲ့လက်ကကာယကာယဖြစ်နေသူတွေဖျားသခင်အုပ်ဆိုးသောအိမ်တောင်လို့အိမ်မှာစာတန်းချိတ်ထားပြီမဲ့ဝုန်တိုင်းကျဲနေတဲ့အိမ်တောင်တွေများစွာရှိပါတယ်ဒါဟာဘာကြောင့်လဲထိုသူတို့ရဲ့အသက်တာမှာဖျားအုပ်ဆိုးခြင်းမရှိလို့ပါဇာတိသဘောကသာ သူရဲ့အသက်တာကိုလွှမ်းမိုးနေလို့ဖြစ်ပါတယ်ဇာတိသဘောလွှမ်းမိုးနေတဲ့သူတွေဟာဝိညာဉ်သဘောကိုလည်းမမြင်သလိုဖရာသခင်ရဲ့ကျေးဇူးတော်ကိုလည်းနားမလည်ကြပါဘူးဒါကြောင့်ယနေ့များစွာသောသူတို့ဟာဖရာဆိုတာဗဇက်ကသာတပွားပွားပြောနေကြပြီမဲ့အသက်တာကတော့ဖရာသဘောမရှိပါဘူး
ဒါဟာသူတို့အသက်တာမှာဖျားအုပ်ဆိုးခြင်းမရှိလို့ပါသခင်ယေရှုကိုကယ်တင်ရှင်နဲ့အရှင်သခင်အဖြစ်ယုံကြည်ရမှာဖြစ်ပါတယ်သခင်ယေရှုဟာကျွန်တော်တို့ကိုအပင်ငရဲကကယ်တင်ယုံမဟုတ်ပါဘူးနေ့စဉ်ကျွန်တော်တို့ရဲ့အသက်တာမှာသခင်ဖြစ်ဖို့လိုပါတယ်သခင်ဆိုတာအုပ်ဆိုးဖို့ပါမိတ်ဆွေရဲ့အသက်တာကိုသခင်ယေရှုအုပ်ဆိုးနေတာလားဇာတိအုပ်ဆိုးနေတာလား ယနေ့ပြန်စင်စားကြည့်ရအောင်သခင်ယေရှုသခင်ဆိုရင်အုပ်ဆိုးရပါလိမ့်မယ်သခင်လို့ခေါ်ပြီးအုပ်ဆိုးဝင်မပေးရင်အသိပ္ပယ်မရှိပါဘူးဇာတိအုပ်ဆိုးနေတဲ့သူနဲ့သခင်ယေရှုအုပ်ဆိုးနေတဲ့သူအသက်တာချင်းမတူပါဘူးဇာတိအုပ်ဆိုးနေတဲ့သူကပင်ပန်းခြင်းကြီးစွာကြိုးစားရုန်းကန်ရပြီးပင်ပန်းသမျှအရာမထင်ဖြစ်တတ်ပါတယ် သခင်ယေရှုရဲ့အုပ်ဆိုးမှုအောက်မှာငြိမ်းချမ်းစွာနဲ့ကောင်းချီးခံစားရပါတယ်ကြိုးစားပြီးနေတဲ့အသက်တာနဲ့ယေရှုတော်ခံစားပြီးနေတဲ့အသက်တာမတူပါဘူးမိတ်ဆွေရဲ့အသက်တာမှာသခင်ယေရှုအုပ်ဆိုးပါစေ
လောကမှာအမှားအမှန်အကောင်းအဆိုးစန့်ကျင်ဘက်သဘောတရားနှစ်ခုကဒွန်တွဲလျက်ရှိနေပါတယ်။တခါတည်းကျွန်တော်တို့ဘဝမှာဘယ်ဟာကအမှန်ဘယ်ဟာကအမှားရွေးရခက်နေတဲ့အချိန်တွေရှိတတ်ပါတယ်။ကိုကမှန်တယ်ထင်လို့ရွေးပြီးမှားနေတာတွေကိုမှားထင်တဲ့အရာကမှန်နေတာတွေဖြစ်လို့စိတ်မကောင်းဖြစ်ရတာဆုံးရှုံးမှုတွေကြုံရတာလေ များစွာဖြစ်တတ်ပါတယ်မိတ်ဆွေကျွန်တော်တို့လူကြီးတွေဟာကိုယ်သားသမီးတွေကိုစံရပစ္စည်းတွေမုံတွေလိုက်ဝယ်ပေးတဲ့အခါသူတို့ရွေးတာကိုကြည့်ပြီးမှားနေရင်ပြင်ပေးနိုင်ပါတယ်ဒါကြောင့်ငယ်စဉ်ကတခုခုရွေးတယ်ဝယ်မယ်ဆိုရင်လူကြီးပါစေခြင်းပါတယ်မမှားအောင်လို့ပါဒီသဘောပါပဲကျွန်တော်တို့ကိုယ်တိုင်ရွေးတာဆုံးဖြတ်တာထက်အရာခသိန်းကိုသိတော်မူသော ဖျားသခင်ကရွေးပေးဆုံးဖြတ်ပေးတယ်ဆိုရင်ဘယ်မှာမှားနိုင်ပါမလဲဒါကြောင့်မိတ်ဆွေရဲ့အသက်တာမှာမမှားဖို့ရန်သခင်ယေရှုရဲ့လမ်းပြခြင်းလိုပါတယ်ဒါကြောင့်နေ့စဉ်အသက်တာမှာဖျားရှင်ထံတိုးဝင်ချင်းကပ်ပြီးသူ့ရဲ့လမ်းပြမှုတုံ့သင်မှုကိုခံယူပါဒါမှအမှားကင်းသောအသက်တာနှင့်အသက်ရှင်နိုင်ပါလိမ့်မယ်မိမိရဲ့စိတ်သဘောနှင့် ဇာတိကိုရွေးတဲ့လှုပ်တဲ့အရာတွေကတော့မှားဖို့ပါပဲသခင်ယေရှုရဲ့တုံသင်မှုနဲ့လှုပ်တဲ့အရာကတော့အမှားကင်းပါတယ်မိတ်ဆွေဒါကြောင့်နေ့စဉ်အသက်တာမှာသခင်ယေရှုထံတိုးဝင်ချင်းကပ်ပြီးကိုယ်တော်ရဲ့တုံသင်လမ်းပြမှုကိုခံယူအသက်ရှင်ကြပါစို့လား ရှင်ကိုယ်ဝဲစင်ကျင်စရာတွေအများကြီးပဲနေထိုင်ကတော့လာချင်းတွေကဲ့ရဲ့စရာမဖြစ်စေနဲ့လေစင်ရင်သူအပြော့အဆူများရဲ့ညင်သူတို့ခေါ်အားဖြစ်ရန်သာဝရပြဘုံတကိုထင်ရှားရန်စင်ကျင်ကပင်သတိထားပါ ဒါလမ်းမှာစင်ကျင်နိုင်ရင်အကောင်းဆုံးပဲကိုတော်ရှင်မိမ္မာထားသမျှကိုယ်သက်တာကိုပြုပြင်လိုက်ပါအလိုတော်တိုင်းအသက်ရှင်ခြင်းသည်မြင်သူတို့ခေါ်အားဖြစ်သည်သာဝရပြဘုံတကိုထင်ရှားရန်စင်ကျင်ကပင်သတိထားပါ လောကရဲ့ချီနောက်ခြင်းပေါ်များနေတဲ့ဒီလိုအချိန်မျိုးပျက်စီးခြင်းရဲ့သွေးဆောင်ရနောက်ကိုဘယ်ဘယ်ကမှမလိုက်မှာဖို့ရန်နေတိုင်းလာခဲ့လူအသက်တာလမ်းမှာမြင်သူတွေအတွေ့ခွန်အားဖြစ်ရန်သာဝရပြဘုံတကိုထင်ရှားရန်စင်ကျင်ကပင် တတိထားပါဒီလိုမှာသက်ရှင်ကိုယ်ဝဲ ချင်းတွေကဲ့ရဲ့စရာမဖြစ်စေနဲ့လေစေရင်မှုအပြော့အဆူများရဲ့မြင်သူတို့ခေါ်အားဖြစ်ရန်သာဝရပြဘုံတကိုထင်ရှားရန်စင်ကျင်ကပင်သတိထားပါလောကရဲ့ချီနောက်ခြင်း မြန်နေတဲ့ဒီလိုအချိန်မျိုးပျက်စီးခြင်းရဲ့သွေးဆောင်ရနောက်ကိုဘယ်ဘယ်ခါမှမလိုက်မှာဖို့ရန်ဒီတိုင်းလာခဲ့လူအသက်တာလမ်းမှာမြင်သူတွေအတွက်ခွန်အားဖြစ်ရန်သာဝရပြဘုံတကိုထင်ရှားရန်စင်ကျင်ကပင်သတိထားပါ
မြေကြီးပေါ်မှာအသက်ရှင်နေတဲ့အခါတတိပြုရမယ့်အရာကတော့ဘုရားသခင်ဘုန်းတော်ထင်ရှားဖို့ပဲဖြစ်ပါတယ်။တမန်ကျမ်းစာမှာစားတော်၎င်းတောက်တော်၎င်းမြည်သည့်အမှုကိုပြုတော်၎င်းဘုရားသခင်ဘုန်းတော်ကိုထောက်၍ခတ်သိမ်းသောအမှုကိစ္စကိုပြုပါလို့ပြောတာကြောင့်ကျွန်တော်တို့ရဲ့လှုပ်ဆောင်မှုတွေဟာဘုရားဘုန်းတော်ထင်ရှားဖို့အရေးကြီးပါတယ်။ဘုရားသခင်ကမြေကြီးပေါ်မှာသူ့ရဲ့သားသမီးများအဖြစ်နဲ့ကျွန်တော်တို့ကိုထားတာသူ့ဘုန်းတော်အတွက်ဖြစ်ပါတယ်။တကယ်တော့သခင်ယေရှုရဲ့ရွေးနှုတ်ကယ်တင်ခြင်းကိုခံစားရတဲ့ကျွန်တော်တို့ဟာကိုယ့်ကိုယ်ကိုမပိုင်ပါဘူး။ကိုယ်တော်ကသာပိုင်ပါတယ်။မိမိကိုယ်မိမိတို့မပိုင်ချောင်းကို၎င်းမသိကြသလိုဟုကျမ်းစာကမွတ်ဆိုထားခဲ့ပါတယ်။ရှင်ပေါလုကကိုယ့်ကိုယ်ကိုမပိုင်တာတတိယဖို့တတိပေးပါတယ်။ကျွန်တော်တို့မပိုင်တဲ့ပစ္စည်းတစ်ခုကိုကျွန်တော်အရန်လျှောက်လို့မရပါဘူးထိုနည်းတူမိမိကိုယ်ကိုမပိုင်ချောင်းသိရင်စိတ်ထင်တိုင်းလှုပ်လို့အသက်ရှင်လို့မရပါဘူးမိတ်ဆွေသင်တို့သည်အဖိုးနှင့်ဝယ်တော်မူသောသူဖြစ်သောကြောင့်ဘုရားသခင်ပိုင်တော်မူသောသင်တို့၏ကိုယ်ခန္ဓာနှင့်စိတ်ဝိညာဉ်အပြင်ဘုရားသခင်ဘုန်းတော်ကိုထင်ရှားစေကြလော့တမန်ကျမ်းစာကကျွန်တော်တို့ကိုအပြစ်သားဘဝမှအပေငရဲမှရွေးနှုတ်ကယ်တင်သောဘုရားသခင်ကကျွန်တော်တို့ကိုပိုင်ချောင်းဒါကြောင့်ကျွန်တော်တို့ရဲ့ခန္ဓာစိတ်ဝိညာဉ်အပြင်ဘုရားသခင်ရဲ့ဂုဏ်တော်ကိုထင်ရှားဖို့ပြောထားပါတယ်မိတ်ဆွေသင်အသက်တာသည်ဘုရားသခင်ဘုန်းတော်ထင်ရှားသောအသက်တာဖြစ်ပါသလားချမ်းမြေသောအိမ်တော်ဖြစ်ရန်ချစ်ချင်းမြတ်တာသည်အမမင်းလိုအပ်နေနေရဲ့စင်တိုင်းဒူးထောက်စုတောင်းပါသက်ဆုံးတိုင်းအောင်သစ္စာဆောင်ထိန်ပါပျော်ရွှင်လန်းဆန်းသောအိမ်တော်ဖြစ်ရန်ချီးမွမ်းခြင်းနှင့်အစဉ်နေထိုင်လှူရှာပါပေးစိုးတွင်နေမြဲတမ်းလိုခင်ရန်နှုတ်ကပတ်တော်တိုင်းလိုက်နာဆောင်ရွက်ပါသာဝရပြသည်အိမ်ကိုစောက်တော်မမူလျင်စောက်တော်သူသည်အချီးနီးသာဖြစ်သည်ဘုရားသခင်အားဆင်အောင်ဆိုးခွင့်ပြုပါအံ့ဩပွေအိမ်တော်ဖြစ်လိမ့်မယ်ချမ်းမြေသောအိမ်တော်ဖြစ်ရန်ချစ်ချင်းမြတ်သားသည်အမမင်းလိုအပ်နေနေရစတိုင်းဒူးထောက်စုတောင်းပါသက်ဆုံးတိုင်းအောင်သစ္စာဆောင်ထိန်ပါပျော်ရွှင်လန်းဆန်းသောအိမ်တော်ဖြစ်ရန်ချီးမွမ်းခြင်းနှင့်အစဉ်နေထိုင်လှူရှာပါပေးစိုးတွင်နေLooking young, no good but to die. Light na song yue ba, kawra kya di, engo sao to mamuli, sao to tu di, a chi ni la chi di. Ya da ke a, se o so guin piu ba, a o boe, eng dang chi lei me. Kawra kya di, engo sao to mamuliသောတော်သူသည်အချီးနီးသာဖြစ်သည်ဘုရားသခင်အားအစဉ်အုပ်ဆိုးခွင့်ပြုပါအာဩဘွေအိမ်တော်ဖြစ်လိမ့်မယ်
down so da, Gabau sa gadega, Payadakin a chansi pibare. Ain down apie, Payadakin bondo tin shabu pibare. Mesue ain down dema, Payadakin bondo tin shaba yella. Ain down dwe pio quebo, Ain down dwe a semapiebo, Sadangale a tube, low sound jang, nale yabare. Mesue ain down dema, Paya bond tin shabu. Chichin mita yichibare. Yaujane meima. Matu ni de luniao. Pang ten netain de aka. The bodaje matai sain daru. A jai chin matu daru. Say aka matin daru. Sade a kai atandri shida bare. Edi lo pite aka dine. Lemiadri yan pin ne yin le. Pema piazakin bondo tin shade ain down. Pipa domale. Edi lo chain we ma. Tiao ne diao zi kambo. Nale bebo suda, chichin midago a chicambare. Dajang ain't down ma. Midago a chicambi. This sago tassin di saupo pibare. Lene miaha. Payaza can upon male this sa shibo ludalo. The oone at the ule this sa shibo lubare. Came on then as a nize. No udoha. The ubo the oo this sa shibo a yichi labare. So down yendwe. Janza Pachindwe, Paya one night Mwilio Chindwe, Paya the King Jesudo, Chimwan Jindwe Gule, this sa shizwa low song jabu lubare. Idama de the Chinlego, Nasin Pide Aka, Mesue ain't down ha, Paya the King Bondo Tinshayela. Damamo Mesue ain't down ha, Paya the King Bondo Shonchazia ain't down Pinni the La Soda, Pianle Sinjin Chiba. Mesue ain't down ha, Payadakin bondo tinshado, Payadakin gongjine juewado, ain't down, pipazi. Payashi a mango mieda, lai naredu. Payashi kanyasi mie, lo sangedu. Piashin bondo dwego, a sentin shadu, tu a tata paya shwin lame. Piashin a tueko mieda, pi sato tu. Piashin naiza se a mie, seka to tu. Piashin pa ma senda, kolong bo tu. Tu a tata paya shwin lame. Piashingo chitedu, piashingo akodu, piashin nauko laiku, wanyao chindwe sone me, piashin shido mieda, to window du, piashin enda asemye, mui leo godu, piashin miena dogo, asemyo chidu, du akata payashin lame. Piashin bondo dwego, a sentin shabu, tu a peta paya shwin lame. Piashin a tueko mieda, pisa totu. Piashin naida se mie, seka totu. Piashin pa ma senda, kolong dotu. Tu a peta paya shwin lame. Piashingo chitedu, piashingo akodu, piashin nauko laiku, wanyang chindwe sonime, piashin shido mieda, to window du, piashin nenda asemye, mwe leo dodu, piashin miena dogo, asemyo chidu, tu apeta paya shwin lame.
ยะคุจ้ายะเดธรรมเตทะชินลีก็တော့พะย่ะทะคินเนี่ยมั่นกันสัวอัตถะရှင်เนี่ยตุติยောက်เยอัตถะผิดไปเลยโลกมาลูฤပြောတတ်တဲ့စကားကတော့ပတ်စံမချမ်းသာရင်နေပါစေစိတ်ချမ်းသာရင်ကျေနပ်ပြီဆိုတဲ့စကားဖြစ်ပါတယ်စိတ်ချမ်းသာခြင်းဆိုတာလူတွေလူလားတောင့်တတဲ့အရာပါအဲ့ဒီအရာကိုငွေနဲ့မရပါဘူး ဒါပေမဲ့ဖျားသခင်နဲ့မှန်ကန်စွာအသက်ရှင်တဲ့သူတွေခံစားရပါတယ်အဘယ်သူများကြံစီဝိတ်မမှီနိုင်သောဖျားသခင်ငြိမ်သက်ခြင်းလို့ကြံစာမှာဖော်ပြပါတယ်ဖျားစကားနားထောင်တတ်သောသူအပေါ်မှာဖျားကောင်းကြီးတက်ရောက်ပါတယ်ထို့သူရဲ့အသက်တာအပြင်လည်းဖျားဘုန်းတော်ထင်ရှားပါတယ်မိတ်ဆွေဖျားရှင်အတွက်ပေးဆက်ခြင်းနဲ့အသက်ရှင်ပါမိတ်ဆွေဖျားကိုအားကိုအသက်ရှင်ပါ ဖျားသခင်ကိုအရာခတ်သိမ်းမှာခိုးလုံကိုးစားပါမိတ်ဆွေရဲ့နေ့စဉ်အသက်တာမှာဖျားရှင်ရဲ့မျက်နာတော်ကိုအစဉ်ကြည့်ပြီးအသက်ရှင်ပါနာနဲ့စောစောမှာဖျားရှင်ရဲ့မျက်နာတော်ကိုရှာတယ်လို့စာလံဆရာကပြောပါတယ်နာနဲ့စောစောမိုးလင်းအိယာကထတာနဲ့ဖျားသခင်နဲ့ရှေးဥစွာမျက်နာချင်းဆိုင်ပါတယ်ဖျားသခင်နဲ့ရှေးဥစွာစကားပြောပါတယ်သူ့ရဲ့ဦးစားပေးကဖျားသခင်ပါပဲချစ်စွာသောမိတ်ဆွေ ယနေ့မနေ့သင်ရဲ့ဦးစားပေးတာကဘာလဲမျက်နာတော်ကိုရှာတယ်ဆိုတာအလိုတော်ကိုရှာတာဖြစ်ပါတယ်ခလေးတွေဟာတခုခုကိုလောက်ခဏနှီးမှာဖခင်ရဲ့မျက်နာလှမ်းကြည့်ပါတယ်ဖခင်ကသူလောက်မဲ့ကိစ္စကိုသဘောတူရဲ့လားကြိုက်ရဲ့လားဆိုတဲ့အဓိပ္ပာယ်ပါယနေ့မိတ်ဆွေရောဖခင်ရဲ့မျက်နာကိုကြည့်ပြီးအသက်ရှင်ရဲ့လားဖခင်ရဲ့အလိုတော်ကိုရှာပြီးအသက်ရှင်ရဲ့လားအလိုတော်ကိုရှာပြီးအသက်ရှင်သောသ
มวยพวาจีนเนี่ยอสปิ่บี้เตยจีนเตียเนี่ยอสงตะยาดาลุบวะဖြစ်ပါတယ်အဲ့ဒီမွေးဖွားခြင်းเนี่ยเตยဆုံးခြင်းကြာကာလကိုဘဝလို့ခေါ်ပါတယ်လူဘဝအသက်ရှင်နေစဉ်မှာခုနကဓမ္မတေးသခြင်းနာကြားရသလိုအကောင်းအဆိုးအနိုင်အမြင့်အမှားအမှန်စင်ရဲ့ချမ်းသာသဘောတရားနှစ်ခုကတော့တွန်တွဲနေပါတယ် ပြုံးနေတဲ့အချိန်တွေရှိသလိုမဲ့နေတဲ့အချိန်တွေလည်းရှိမှာပါတခါတလေဝမ်းမြောက်ဝမ်းသာခံစားနေရပြီးတခါတလေလည်းဝမ်းနဲ့ပူဆွေးခြင်းတည်းမှာရှိနေတတ်ပါတယ်လောကမှာလူရယ်လို့အသက်ရှင်နေတဲ့လူသားတိုင်းဒီလောကဒဏ်တရားကိုရင်ဆိုင်ကြားရမှာဖြစ်ပါတယ်ဒီတော့လူဆိုတာချမ်းသာတလက်စင်ရဲတခါနေရင်တစ်ချိန်မှာသေပြီးပြီးရောလား စင်စားစရာရှိလာပါတယ်ဖျားသခင်တရားနဲ့တညီတဲ့ဖန်ဆင်းထားတဲ့လူဟာဒီလိုပဲအဆုံးသတ်ရမှာတဲ့လားဖျားသခင်ကလူကိုဖန်ဆင်းတဲ့ရွေချက်ကတလောက်ဖဲလားဒီကနေ့ကျွန်တော်တို့ဘုရားမှာသေးသေးချာချာစဉ်းစားသင့်တဲ့မိကွန်းသုံးခုရှိပါတယ်မိတ်ဆွေလူဆိုတာဘယ်ကလာတာလဲလောကကြီးမှာဘာလာလောက်တာလဲ လူဟာဘယ်ကိုသွားမှလဲဆိုတော့ဒီမေကွန်းတွေရဲ့အဖြေကိုသိသွားရင်လောကမှာလူလာဖြစ်ရခြင်းအတိတ်ပဲနဲ့အနှစ်သာရကိုခံစားရပါလိမ့်မယ်လူတွေဟာဘဝနဲ့ဆိုင်တဲ့မေကွန်းတွေကိုအဖြေရဖို့အမျိုးမျိုးတွေးခေါ်စဉ်းစားခဲ့ကြပါတယ်ဒါကြောင့်ကမ္ဘာပေါ်မှာတွေးခေါ်ပညာရှင်တွေများစွာပေါ်ပေါက်ခဲ့ပါပြီထိုပညာရှင်တွေစဉ်းစား တွေးခေါ်ပြတာတွေကိုသဘောကျလို့လက်ခံကျင့်သုံးနေတဲ့သူတွေလည်းများစွာရှိနေပါတယ်ဒါပေမဲ့ခုနကမေကွန်သုံးခုကိုသေချာအဖြေရသလားလို့မေးရင်တော့မရကြပါဘူးလူဟာဘယ်ကလာတာလဲလောကကြီးမှာဘာလာလောက်တာလဲလူဟာဘယ်ကိုသွားမှလဲဆိုတော့မေကွန်တွေအတွက်တိကျတဲ့အဖြေကသခင်ယေရှုစီမှာပဲရှိပါတယ် မိတ်ဆွေဟာသခင်ယေရှုနဲ့တွေ့သွားရင်ဘဝနဲ့ဆိုင်တဲ့တိကျတဲ့အဖြေကိုရပါတယ်ဘဝရဲ့အတိတ်ပဲနဲ့အနှစ်သာရကိုသိမြင်ခံစားရပါလိမ့်မယ်မိတ်ဆွေဒီလောကမှာလူဟာငိုတခါရေတလှဲ့အသက်ရှင်ယုံလေးမဟုတ်ဘဲထာဝရနဲ့ဆိုင်တဲ့အကျံစီနဲ့ရည်ရွယ်ချက်ရှိပါတယ်ဘဝရဲ့အဖြေဟာယေရှုခရစ်တော်ပဲဖြစ်ပါတယ်မိတ်ဆွေ ကြမထားတဲ့မိဘမေတ္တာအလုံးအတူတူပဲအချိန်တန်လာတော့သာသမီဟာမိဘအမွေခံပါလောကသားအချစ်တဲ့ဖရာသခင်သူ့ရဲ့မေတ္တာတွေလောကသားများငရဲ့မှာလွတ်ဖို့ဖရာမြတ်အလိုတော်ထား ဘာဒီသာတော့လောကတော့စေလို့လူတွေအမွေခံသာဖြစ်ရန်သူရဲ့စေတနာပါသခင်ခရစ်တော်အားနှလုံးသားထဲမှာထားရှိပါအပြည့်လွန်ခြင်းကဘာဝရအသက်ကိုအပိုင်ရမေ ဖြစ်ရမယ်လောကသားအချစ်တဲ့ဖျားသခင်သူရဲ့မြတ်တာတွေလောကသားများငရဲ့မှာလွတ်ဖို့ဖျားမြတ်အလိုတော်
tha mimi nai shi da ba di da do lo ga do se lo lu rue amui khan tha phi yan tu ye se da na ba ta ke krit do a လူတွေဟာကိုယ်လုံမှကိုစားရတယ်ကိုယ်လုံမှကိုရတယ်ဘယ်အရာမှအလကားမရဘူးဆိုတဲ့အတွေးအခေါ်နဲ့အသက်ရှင်နေတတ်ကြပါတယ်ဒီလိုပြောတာမှားသလားဆိုတော့လေလောကမှာလူတွေဟာစာဝတ်နေရေးအတွက်တခုခုတော့လုပ်ရမှာပဲဖြစ်ပါတယ်ဘာမှမလုပ်ဖဲလက်ဖြန့်တောင်းစားနေရင်လေဖရာသခင်တန်တန်ကြီးတွေဖန်ဆင်းထားတဲ့လူဆိုတာ ဘာမှမလုပ်နိုင်တဲ့လူပြင်းတွေဖြစ်နေရင်လေအတိတ်ပဲမရှိပါဘူးဒါပေမဲ့သေချာစဉ်းစားကြည့်တဲ့အခါလောကမှာဘာမှမလုပ်ဖဲနဲ့ရတာရှိလားမင်းဘာမှမလုပ်ဖဲနဲ့ရတာရှိလားလို့မေးရင်ရှိပါတယ်လောကမှာတူးနဲ့တူးပေးတဲ့လက်ဆောင်ဆိုတာကိုတခုခုလုပ်လို့ရတာမဟုတ်ပါဘူးတယောက်ယောက်ကကိုယ်ကိုချစ်လို့ခင်လို့ပေးတာနဲ့ရတာဖြစ်ပါတယ်ဒီလိုပါပဲအမွေရတယ်ဆိုတာ ကိုယ်တော်လို့တတ်လို့စူးစမ်းနိုင်လို့ရတာမဟုတ်ပါဘူးအဖေကသားကိုသူစောက်ထားတဲ့အိမ်အမွေအဖြစ်နဲ့ပေးပါတယ်အဖေအိမ်စောက်တုံးမှသားကဘာမှမကူညီခဲ့ပါဘူးငွေကြေးစိုက်ထုတ်ချင်းလဲမရှိပါဘူးဒါပေမဲ့သူဘာမှမလုပ်ဖဲဒီအိမ်ကိုရပါတယ်ဘာနဲ့ရတာလဲအဖေရဲ့မေတ္တာကိုအခြေခံပြီးရတာပါထိုနည်းတူပါပဲမိတ်ဆွေ သမချမ်းစာမှာသားဖြစ်လျင်ခရစ်တော်အဖြစ်ဖယားသခင်အမွေခံလဲဖြစ်ကြဤလို့ပြောပါတယ်သခင်ယေရှုခရစ်အဖြစ်ကျွန်တော်တို့ဟာဖယားသခင်ရဲ့သားသမီးတွေသားသမီးဆိုတာအမွေခံတွေကောင်းကင်နိုင်ငံကိုဝင်စားမဲ့အမွေခံတွေပဲဖြစ်ပါတယ်လောကမှာဘာမှမလုပ်ဖဲနဲ့ရတာဟာယခုသခင်လေးကပြောသွားတဲ့အမွေခံခြင်းပဲဖြစ်ပါတယ် သခင်ယေရှုကိုကယ်တင်ရှင်အဖြစ်ယုံကြည်ပါမိတ်ဆွေမိတ်ဆွေဟာဖယားသားဖြစ်သွားတဲ့အတွက်ကောင်းကင်နိုင်ငံကိုအမွေခံအဖြစ်ဝင်စားခွင့်ရပါလိမ့်မယ်တမန်ကျမ်းစာကအဘယ်သို့နည်းဟုမူကားသင်တို့အပေါင်းသည်ယေရှုခရစ်ကိုယုံကြည်သဖြင့်ဖယားသခင်သားဖြစ်ကြ၏သားဖြစ်လျင်ခရစ်တော်အားဖြင့်ဖယားသခင်၏အမွေခံလည်းဖြစ်ကြ၏ ကြတယ်နာချိန်လဲဘယ်ခါမှမရှိပါလားချိန်ဆိုတာရွေရွေနဲ့သာကုန်ဆုံးခဲ့ဒါပေမဲ့တတ်မဲ့စိတ်ရဲ့မကုန်ဆုံးပါမမျော်လင့်မဲ့လူရဲ့အသက်တာကုန်ဆုံးရင်တမလို့
ကမှာလူတွေရဲ့တူညီမှုကတော့လူတိုင်းဟာကောင်းစားခြင်းကြတယ်။ဒါကြောင့်ယာသူရွှေငွေစည်းစိမ်တွေကိုလောကမှာကြိုးစားရှာဖွေကြပါတယ်။ဒါပေမဲ့လူတွေတူညီစွာမေ့ထားတဲ့အရာကတော့သေခြင်းတရားပါပဲ။လူဟာလောကမှာခဏသာအသက်ရှင်ရပြီးတစ်ချိန်မှာလောကတွေကထွက်သွားရမယ်ဆိုတာမေ့လျော့ပြီးအသက်ရှင်ကြတယ်။လောကကြီးတွေကနေထွက်သွားတဲ့အခါမှာ ကျွန်တော်တို့ရှာဖွေထားတဲ့ရွှေငွေစည်းစိမ်တွေကိုယူမသွားနိုင်ပါဘူး။ဒါကြောင့်တမန်ကျမ်းစာကငါတို့ဒီဤလောကအแทသို့အဘယ်အရာမျှမပါဘဲလာသည်ဖြစ်၍ထွက်သွားလင်လေအဘယ်အရာကိုမျှယူ၍မသွားနိုင်ဟုထင်ရှားလျက်ရှိ၏။ကျွန်တော်တို့ယူမသွားနိုင်တဲ့အရာတွေကိုရှာဖွေရင်းနဲ့လောကမှာအချိန်ကုန်ခံနေတယ်ဆိုရင်ပြန်စဉ်းစားသင့်ပါတယ်။လူဆိုတာ သေမျိုးလို့ပြောပါတယ်။ဘာသာတရားတိုင်းကသေပြီးရင်တမလွန်ရှိတယ်။သေခြင်းရဲ့တစ်ဖက်မှာကောင်းကင်နဲ့ငရဲရှိကြောင်းသွန်သင်ထားပါတယ်။မိတ်ဆွေရဲ့တမလွန်မှာဘယ်ကိုသွားမှလဲ။တမလွန်မှာကောင်းကင်သွားတယ်ဆိုတဲ့စိတ်ချမှုကိုယနေ့တိတိကျကျသိထားရထားဖို့အရေးကြီးပါတယ်။လူဟာသေပြီးရင်သူ့ရဲ့ဝိညာဉ်ဟာကောင်းကင်ဘုံကိုဝင်စားရမယ်ဆိုတဲ့စိတ်ချမှုဟာရွှေငွေ ယာဒုစီစိန်ဘာသာတရားမှာမရှိပါဘူး။ယေရှုခရစ်တော်စီမှာပဲရှိပါတယ်။ဒီကနေ့မိတ်ဆွေတနေ့ရင်ဆိုင်ရမယ့်သေခြင်းတရားအတွက်တမလွန်အတွက်ယေရှုခရစ်တော်ကိုယုံကြည်ခြင်းဖြင့်ပြင်ဆင်လိုက်ပါလား။ယေရှုကလည်းငါသည်ထမြောက်ခြင်းအကြောင်းအသက်ရှင်ခြင်းအကြောင်းဖြစ်၏။ငါကိုယုံကြည်သောသူသည်သေလွန်တော်လဲရှင်လိမ့်မည်။